အားလုံးပဲမင်္ဂလာပါအငြင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G1 သင်ယူအခန်း10ရဲ့ lesson 5ပဲဖြစ်ပါတယ်ဆရာတို့ပုံစံနံပါတ်5ကိုဆက်လက်လေ့လာလိုက်ရအောင်ပါပုံစံနံပါတ်5တွင်ကွက်လက်တွင်လိုသောကိန်းဖြည့်ပါလို့ပြောထားပါတယ်ပေးထားသောကွက်လက်တွေမှာလိုသောကိန်းကိုဖြည့်ပြရမှာပဲဖြစ်ပါတယ်73ကိုခွဲထားပါတယ်10နှစ်မြည်သည့်ကိန်းနဲ့ပေါင်းရင်73ရမလဲဆိုရင်3နဲ့ပေါင်းရင်73ရပါတယ်ထို့ကြောင့်ကွက်လက်တွင်လိုသောကိန်းသည်3ပဲဖြစ်ပါတယ်နောက်ထပ်တစ်ပုဒ်ကွက်လက်တွင်လိုသောကိန်းသည်10ပဲဖြစ်ပါတယ်14ပေါင်းရင်14ပြန်ရပါတယ်နောက်ထပ်တစ်ပုဒ်15ပေါင်းရင်15ရပါတယ်ထို့ကြောင့်ကွက်လက်တွင်လိုသောကိန်းသည်5ပါနောက်ထပ်တစ်ပုဒ်ပေးထားသောတန်ဖိုးသည်16ပါ10နဲ့6ပေါင်းရင်16ရပါတယ်ကွက်လက်တွင်လိုသောကိန်းသည်6ပဲဖြစ်ပါတယ်နောက်ထပ်တစ်ပုဒ်ကွက်လက်တွင်လိုသောကိန်းသည်10ပဲဖြစ်ပါတယ်နောက်ထပ်တစ်ပုဒ်ကွက်လက်တွင်လိုသောကိန်းသည်10ပဲဖြစ်ပါတယ်18ပေါင်းရင်18ပြန်ရပါတယ်နောက်ထပ်တစ်ပုဒ်ကွက်လက်တွင်လိုသောကိန်းသည်9ပါ19ပေါင်းရင်19ပြန်ရပါတယ်နောက်ထပ်တစ်ပုဒ်ကွက်လက်တွင်လိုသောကိန်းသည်10ပဲဖြစ်ပါတယ်10ပေါင်းရင်20ပြန်ရပါတယ်ယနေ့သင်ကြားပေးခဲ့တဲ့ပုံစံနံပါတ်5ရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ